ကျွန်တော်တို့မိညာကိုကြည့်ရှုနေတဲ့ဒိဋ္ဌိအားလုံးမင်္ဂလာပါဒီနေ့ခုချီကမို့ထမင်းတုံးတယ်မို့ကဒါရာတီတာမို့ပေါ့နော်အခုလိုဟိုဟာမိုးကြနဲ့နေပူတဲ့အချိန်မှာမပိုပေါ်တဲ့မို့ဟာတောင်မို့မို့လို့လည်းခေါ်တယ်ဖက်စုံမို့လို့လည်းခေါ်တယ်ခုချီတို့ကြောက်ကြည့်မှာတော့တော်တယ်ဒါကမနေ့ကမတယောက်ပြန်လာတော့ယူလာပေးတာအားနဲ့တခါလေးမို့ဟိုဟာတဲလေးခါခါပြီးအယိုးနဲ့ဒီပုံပွင့်နေတော့တက်တက်စီလောက်ပြီးတော့မှစားလေးနှင်းငင်နဲ့ပြုတ်ထားတာအာရေသေးပြန်နဲ့ပြုတ်ရုံမရေထည့်ပြန်မလို့ဒီမိုးကရေထွက်တယ်ဒါကို66မီပြုတ်ပြီးတော့ကြောက်ကြံနေယူလာတာအားရကိုဒါမိုးပြုတ်ပြီးသားပေါ့နော်မိုးပြုတ်ပြီးသားရဲ့နောက်ဒီမှာခမင်းချက်ထားတာရှိတယ်အားလေးနဲ့ခမင်းပူပူလေးဟာကောက်ကြီးစံကော့ကော့လေးဆိုပုံကောင်းတယ်အဲ့တော့ခမင်းပူပူလေးနဲ့ဒါပြောရှင်ဂူချီကဝက်ဆန်းနှလုံးချက်ထားတယ်အမိုးများများလေးစားနေတာဖြစ်တဲ့အတွက်ဗာတပူးတာတော့ပဲထည့်လိုက်မယ်သမီးပူပူလေးနဲ့နေမှာသူကမှုလေးတွေလုံးလို့ကောင်းပါပါဒါလေးကဘူချီရောတောက်ကြီးဘက်ကဒေတာသာလို့လည်းပြောလို့ရတယ်ဂျာစီသာလို့လည်းပြောလို့ရတယ်ကျန်တဲ့ဘယ်ဘက်ဒီမှာစားလဲတော့မသိသေးဘူးဒါဘူချီရောဘက်မှာတော့စားတယ်မှုတုံးသွားတဲ့ချိန်ဆိုလို့ရှိရင်ငဖယ်ပေါ့ငဖယ်ကိုဆွတ်ထားတာအလုံးလုံးနဲ့ပြုတ်တယ်ဒီအားနဲ့အားရကြတော့ဟိုဟာသမီးရှင်ကပောင်းကိုခေါ်တာပေါ့တောက်ကြည့်တတ်မှာတော့ခါလေးကြရင်အဖွားကြတော့လေးမှုလေးဒါမှုချင်းလုတ်ပေးတယ်ဒီကတောက်ကြည့်ပြန်ရင်အဖွားရှိရနီးနေခဲ့တယ်မှုချင်းဒါကကြတော့ဒီရန်ကုန်မှာရှိတဲ့ကောက်ယူမှုနဲ့လည်းမတူဘူးဒါဒီချိန်မှာမှစားလို့ရတဲ့မှုပေါ့နော်ဒါမှုသမီးလုံးလေးနေဟာတမညာဒီလေးပေါ်တဲ့အချိန်နောက်စက်တုံမျိုးစီချက်နန်းချင်းလေးနဲ့တုတ်စားကြတာအဲဒီစီရတော့ခါကြရင်အကျော်တွေပါလေထင်စားတယ်။အာကို့ဒေတာတို့ကတော့အသာတောက်ကြီးအကုန်လုံးတော့ကြိုက်တယ်။ဟိုနဲ့သမီးနဲ့နေလို့တမဝါးဆိုရင်အလုံးလေးတွေလုံးတယ်။အင်းဘူချီရောကတော့ဒီတောင်မို့မို့လို့ဖတ်သူမို့နဲ့ပဲလှုပ်စားတယ်။ဒီဘက်ကဒီကောက်ရိုးမို့လို့ငွေမင်းမို့လို့လည်းတော့မလှုပ်စားဘူး။ဟိုလှုပ်စားလဲရမယ်လို့တော့ထင်တယ်။ဒါပေမဲ့ဒီမို့ကတော့ပိုချိုတယ်။အာဘူချီရောရဲ့ဟိုရာဒီစားဆိုတော့ဒီအချိန်မဲစားတာများတယ်ပေါ့နော်။ကျန်နေမို့နေတော့မစားဘူးပြီးရင်ဒီမို့မို့ဟင်းမျိုးလေးချက်တယ်အဲစက်သွမ်းမျိုးလေးတရားရိုက်ဒီမို့ပြုတ်ထားတာလေးထည့်အာပြီးလို့ရှိရင်ဟာလိုဝင်လေးပေါ့ဟာဆက်ကြိုက်တယ်ဆိုလို့ရှိရင်ငုပ်ပြီးသေးလေးတရားရိုက်ချက်တနည်းပြီးလေးဖြစ်အဲ့တော့မို့တုတ်လေးနဲ့မို့ဟင်းမျိုးလေးနဲ့ဒီစားမယ်ကဲခုတက်ပြန်ရမို့လေးတွေလည်းအလုံးလုံးများတယ်ကဲကူချီကအနည်းဆုံးတစ်လုံးဝဲကုန်นั่นลงตกเลยสะตองเองเทียนนี่จะหมดนี่ที่เย็บที่หมอกมันมีนี่ในเทียนนี่ที่นี่จริงကျက်တမျိုးစီချဲ့တမညာတိတမညာတိကတော့ချင်းချင်းလေးချင်းချင်းလေးကျန်တော့ပါပြီထားကြမလားတူတူဒီကိတ္တကြီးလည်းစားပါအောင်ဒီမှာလိုက်ပြီးတော့လှူစားကြည့်လို့လည်းရတယ်နော်ဆောက်တလေးဖြေရတယ်ခင်မောနေပြန်ရောက်လာတဲ့အခါကျတော့Pepe Neto, ¿eh?